အားလုံးပဲမင်္ဂလာပါ Portrait မီ channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for Beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီ video မှာကျွန်တော်တို့က variable နဲ့ data type တွေကိုကြည့်မယ်ပေါ့နော်အဲ့ဆိုကျွန်တော်ပထမဆုံးတော့ကျွန်တော်အချိန်မဖြိုးနဲ့ Python ကိုဖွင့်မယ်ခဏလေးတော့စောင့်ပေးပါကျွန်တော်အရင် video မှာကျွန်တော်ဒီ playlist ကျွန်တော်လုပ်ထားပါတော့အရင် video မှာကျွန်တော် Python ကို install လုပ်ထားတဲ့ video လုပ်ထားပါတယ်အဲ video မကြည့်ရသေးဘူးဆိုရင်အဲ video အရင်ကြည့်ပေးပါပြီးတော့ဒီ video ကြည့်ပါပထမဆုံးတော့ကျွန်တော် file တစ်ခုလုပ်မယ်ပေါ့နော် right click လုပ်မယ် project ထဲမှာပြီးတော့ Python file ပြီးတော့ ex4 ဆိုပြီးထားမယ်ပေါ့နော်ပြီးတော့ enter လုပ်မယ်ကျွန်တော်ဒီဟာကိုပိတ်လိုက်မယ်ဒီမှာနေပြီပြီးတော့ကျွန်တော် zoom လေးလုပ်မယ်ပြီးတော့ကျွန်တော်ဒီမှာရေးမယ်ပေါ့ variable ဆိုတာဘာလဲပေါ့နော် Python မှာ variable ဆိုတာဥပမာပြောရရင်တစ်ခုဘူးပေါ့နော်တစ်ခုဘူးပေါ့အဲ့ဘူးထဲကိုကျွန်တော်တို့ကပစ္စည်းတွေထည့်ပြီးတင်လို့ရအောင်ကျွန်တော်ဥပမာ variable လုပ်ပြီးပြမယ်နော်ကျွန်တော်အဲ့ဆို variable ရဲ့ပထမဆုံးကျွန်တော် variable ရဲ့နာမည်ထားမယ် variable var1 ဆိုပြီးကျွန်တော်ထားမယ်ပြီးတော့များချင်းပြီးတော့ကျွန်တော်အဲ variable ထဲမှာကျွန်တော်ဘာထားမလဲဆိုတော့စာတစ်ခုထားမယ်နော် hell လို့ hello world world ဆိုပြီးစာထားမယ်နော် hello world ဆိုပြီးတော့ကျွန်တော်နောက်တစ်ခု variable တစ်ခုလုပ်မယ် net ဆိုပြီးတော့များချင်းတော့ကဏ္ဍတစ်ခုထားမယ်ပေါ့နော်30လို့ထားမယ်ပြီးတော့နောက်တစ်ခုကျွန်တော် variable တစ်ခုလုပ်မယ်ပြန်ပြီးတော့ကျွန်တော် data မှာပါတဲ့ကဏ္ဍထားမယ်ပေါ့နော်ဒီ var1 variable ရဲ့နာမည်ပေါ့နော်ဒီ var1 ဆိုတဲ့ဘူးတစ်ခုရှိရပါတော့ဒီကဘူးပေါ့နော်အဲဘူးထဲမှာဒီ hello world ဆိုတဲ့ data တစ်ခုရှိရပါတော့အဲ့ဒါကို variable လို့ခေါ်နော်ဒီ var1 ကို variable လို့ခေါ်နော်ဒီတစ်ခုလုံး variable လို့ခေါ်တယ်အဲ့ဆို variable ဆိုတာတော့နားလည်လောက်ပြီထင်တယ်ပြီးတော့ variable ထဲမှာလည်းဒီ data type 3ခုရှိရပါတော့ဒီက data type တစ်ခုဒီက data type တစ်ခုဒီက data type တစ်ခုပေါ့နော်ဥပမာကျွန်တော်ပြမယ် Python မှာထဲမှာကျွန်တော် function တစ်ခုရှိရပါတော့ Python ထဲမှာ type ဆိုတဲ့ function တစ်ခုရှိရအဲ့ထဲမှာကျွန်တော်တို့ variable တစ်ခုထည့်တဲ့အချိန်မှာအဲ variable ကဘာအမျိုးအစားဆိုတာကျွန်တော်တို့သိလို့ရပါတယ်ဒီ type ဆိုတဲ့ function ကကျွန်တော်အဲ့ဆို run ကြည့်မယ်ဒီမှာဒီ variable က string ဆိုတဲ့ variable အမျိုးအစားတစ်ခုပါနော်ဒီ data string အမျိုးအစားပါနော်အဲ့ဆိုကျွန်တော်ဒီမှာ comment ရေးထားမယ် this is a str string str လို့ကျွန်တော်အတူကောင်နဲ့ရေးထားလိုက်မယ်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ဒီဟာကိုကြည့်မယ်နော်ကဏ္ဍကိုကျတော့ဗာပြောလဲဆိုပြီးဒီလိုပဲ type ထဲမှာ variable 2 var2 ဆိုတဲ့ variable တစ်ခုကိုကျွန်တော်ထည့်မယ်ပြီးတော့ run ကြည့်တဲ့အချိန်မှာဒီက int ဆိုတဲ့ data အမျိုးအစားပါနော်ကျွန်တော်အဲ့ဆိုဒီကလည်း comment ရေးထားမယ် this is a int ဆိုပြီးရေးထားလိုက်မယ်ပြီးတော့နောက်တစ်ခုကျတော့ data မှာပါတဲ့ကဏ္ဍပေါ့အဲ့ဒါကိုကျတော့ဘာခေါ်လဲဆိုတော့ကျွန်တော်ပြန် var3 ဆိုပြီး variable ရဲ့နာမည်ထည့်ပြီး type ထဲမှာပြီးတော့ကျွန်တော် run ကြည့်တဲ့အချိန်မှာဒီ variable ရဲ့အမျိုးအစားဒီကဏ္ဍရဲ့အမျိုးအစား data မှာပါတဲ့ကဏ္ဍရဲ့အမျိုးအစား float လို့ခေါ်ပါတော့ Python မှာအဲ့ဆိုကျွန်တော် this is a float ဆိုပြီးထားမယ်အဲ့ဆို variable နားလည်လောက်ထင်တယ်အဲ့ဆိုကျွန်တော်ဒီ variable လို့ပေါ့နော်ကျွန်တော်ဥပမာကျွန်တော်ဒီ variable var2 နဲ့ var3 နဲ့ပေါင်းရှင်းတယ်ပေါ့နော်ပေါင်းရှင်းတဲ့အချိန်ကျွန်တော်အဲ့ဆိုပေါင်းကြည့်မယ်ပေါ့နော်
var1 var2 var2 နဲ့ var3 နဲ့ပေါင်းကြည့်မယ် run ကြည့်တဲ့အချိန်မှာဒီမှာပေါင်းလို့ရပါတယ်ဒါပေမဲ့ဒီ string ဆိုတဲ့ data ထဲမှာဒီ int ဆိုတဲ့ data နဲ့ပေါင်းလို့မရပါဘူးကျွန်တော်ပေါင်းပြီးပြပါမယ်ဒီမှာပေါင်းပြီးပြမယ် run ကြည့်တဲ့အချိန်မှာဒီမှာ error ပြပါပြီအဲကြောင့်ကျွန်တော်တို့အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်တို့ကဘာသုံးလဲဆိုတော့ကျွန်တော်တို့ကပေါင်းလို့မရပါဘူးဒါပေမဲ့ကျွန်တော်ဒီ string ထဲမှာကျွန်တော်နံပါတ်တစ်ခုခုထားမယ်ပေါ့နော်30လို့ထားမယ်ပြီးတော့ကျွန်တော် run တဲ့အချိန်မှာလဲသူကပေါင်းလို့မရပါဘူးဘာလို့ပေါင်းလို့မရတာလဲဒီမှာကဏ္ဍပေါ့နော် Python ထဲမှာ Python ကသူ့ကို string ဆိုပြီးမှတ်နေလို့ string က int နဲ့ပေါင်းလို့မရဘူး string က float နဲ့ပေါင်းလို့မရဘူးเนาะအဲ့ဆိုကျွန်တော်ကဒီ var1 ကိုကျွန်တော်က int ပြောင်းရှင်းတယ်ပေါ့နော် int ပြောင်းရှင်းတဲ့အချိန်မှာကျွန်တော်ကအရှင်းမှာ int ဆိုတဲ့ function တစ်ခုရှိရနော် int ဆိုတဲ့တစ်ခု function ရှိရနော်ကျွန်တော်အဲ့ဒါနဲ့ int ဆိုပြီးရေးမယ် variable လေးကို run မှာပြီးတော့ဒီကောင်က30 int ဖြစ်သွားပါပြီ int ဆိုတာကဏ္ဍပေါ့နော် int ဖြစ်သွားပါပြီဒီအချိန်မှာကျွန်တော် run တဲ့အချိန်မှာဒီမှာ error မပြပါဘူး60ဖြစ်သွားပါပြီအဲ့လိုပဲကျွန်တော်ဒီဥစ္စာမှာလည်းလုပ်လို့ရပါတယ်ဒီ3နဲ့လည်းပေါင်းလို့ရပါတယ် variable 3နဲ့လည်းဒီ var 3နဲ့လည်းပေါင်းလို့ရပါတယ်အဲ့ဆိုကျွန်တော်ဒီမှာပေါင်းကြည့်တဲ့အချိန်မှာ60.3လာပါတယ်အဲ့လိုပဲကျွန်တော်ပေါင်းလို့ရပါတယ်ပြီးတော့နောက်တစ်ခုကျတော့အဲ့လိုပဲကျွန်တော်ဒီမှာ3ခု function ရှိပါတော့တစ်ခုက int နောက်တစ်ခုက str string ရဲ့ function နောက်တစ်ခုက flat float ရဲ့ function ပေါ့နော်ဥပမာကျွန်တော်ခဏ string int တောင်းပြီးယူနော်အဲ့ဆိုကျွန်တော်ဒီ var2 ကိုကျွန်တော် var2 နဲ့ var1 နဲ့ string ပြောင်းပြီးသုံးရှင်နော်အဲ့ဆိုကျွန်တော် var1 string ပေါ့နော်အဲ့ဆိုကျွန်တော် var2 ကိုကျွန်တော် str ဆိုတဲ့ function နဲ့ကျွန်တော် string လောက်လိုက်မယ်ပေါ့နော် int ကိုကျွန်တော် string လောက်လိုက်ပြီအဲ့ဆိုဒီအချိန်မှာ run တဲ့အချိန်မှာ तू ကမပေါင်းတော့ဘူး तू ကစာဆိုပြီး string ဖြစ်သွားတဲ့အချိန်စာဆိုပြီး तू ကမပေါင်းတော့ဘူးเนาะအဲ့လိုပဲကျွန်တော်ဒီ var3 ကိုလည်းကျွန်တော်လုပ်လို့ရပါတယ်အဲ့လိုပဲကျွန်တော်ပေါင်းတဲ့အချိန်မှာဒီမှာ30လို့လာပါတယ်အဲ့လိုပဲကျွန်တော် float တို့လည်းလုပ်လို့ရပါတယ် flo float ဆိုတဲ့ function နဲ့ကျွန်တော်3နဲ့2နဲ့ပေါင်းလို့ရပါတယ်အဲ့လိုပဲဒီမှာ60ရပါတယ်အဲ့ဆို variable နဲ့ data type ဆိုတော့ဆိုနားလည်လောက်ပြီထင်တယ်ဒီနေ့အတွက်ဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ Python အကြောင်းတွေပို့လေ့လာမယ်ပေါ့နော်ကျေးဇူးတင်ပါတယ်